မေဆင်ပလိတ်တက်ကြီးမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ချက်မဲ့ဟင်ကတော့မေဆင်ပလိတ်တက်ကြီးရွေးချယ်ထားတဲ့ကလေးများအတွက်အားရဖြစ်စေမဲ့ဟင်တစ်ခွက်ဖြစ်ပါတယ်ကဲစလိုက်အောင် Let's eat. စားကြစို့ Amazing. Eat, play, live healthy. Let's eat. Sajazo. Amazing. Eat, play, live healthy.